ယုံကြည်ခြင်းမရှိရင်ဘုရားသခင်ဤစိတ်တော်နဲ့မတွေ့နိုင်အเจ้าမူကားဘုရားသခင်အထံတော်သို့ချင့်ကပ်တော်သူသည်ဘုရားသခင်ရှိတော်မူသည်ကိုလကောက်ကိုရောကိုရှာတော်သူအားအကျိုးပေးတော်မူသည်လကောက်ယုံကြည်ရမည်ဘုရားစိတ်တော်တွေ့စေတဲ့အရာယုံကြည်ခြင်းရှိဖို့လိုတယ်အဲကြောင့်ဘုရားစီလာတယ်ဆိုရင်တဲ့နံပါတ် 1 ဘုရားကိုရှာတဲ့သူအကျိုးပေးတယ်နော်ဘုရားကိုရှာတဲ့သူယုံကြည်ခြင်းနဲ့တကယ်လာပြီး ဖះကိုရှာတဲ့သူတွေအတွက်ဖះကအကျိုးပေးတယ်ဆိုတော့ကျွန်တော်သိဖို့လိုတယ်။ဒါကြောင့်ဒီနေ့ဖះပြင်ဆင်တဲ့သူဘယ်လိုမျိုးလူကိုဖះပြင်ဆင်လဲ။အဲ့ဒီဖះပြင်ဆင်ပေးတဲ့နေရာလေးကျွန်တော်သွားရအောင်။ဖះကစုံစမ်းတယ်လို့ပြောရအောင်။ဖះကမသိဘူးလား။အရာအားလုံးကြိုတင်ပြီးတော့သိတာပေါ့။တပ်ပေညုတညံတော်ရှင်ဆိုတာဖះအရာအားလုံးကြိုတင်ပြီးသိတာပြီးသား။ ကောင်းကင်ရဲ့မြေကြီးမတွေ့တော့လဲငါစကားတီမယ်တဲ့ဖခင်ရဲ့နှုတ်ကပတ်တော်စကားတီမယ်လို့ပြောထားတဲ့အခါမှာဒါဆိုရင်ဖခင်အာဗြဟံကိုစုံစမ်းတယ်ဆိုတာအာဗြဟံဘယ်လိုအဖြေထွက်လာမလဲဆိုတော့သူသိလားသိတယ်ဒါပေမဲ့ဖခင်ကကျွန်တော်တို့ကိုမေးခွန်းမေးတယ်ဆိုရင် information ဆိုတဲ့သတင်းအချက်လက်ချရှာဖွေတာလုံးဝမဟုတ်ပြန်ပြောမယ်နော်ဖခင်ကတခါလေကျွန်တော်တို့ကိုစုံစမ်းတယ်မေးခွန်းမေးတယ်ဆိုရင် तू မသိလို့လုံးဝမဟုတ်ဘူးကျွန်တော်တို့သိသလားဆိုတာကိုစမ်းနာဖြစ်တယ်မိတ်ဆွေအခုရှိတဲ့အခြေအနေမှာဖခင်အသင်ကိုစုံစမ်းတဲ့အခြေအနေလဲဖြစ်ကောင်းဖြစ်နိုင်မယ်တင်မသိဘူးဒီအခြေအနေဘယ်လိုလွန်မြောက်မလဲဒါပေမဲ့ဖခင်သိလားသိတယ်တင်းအတွက်ပြင်ဆင်ထားတဲ့အရာရှိလားရှိတယ်ဒါပေမဲ့ဒီစာမွေးတင်ဖြေဖို့လိုတယ်ဒီစာမွေးကိုတင်ဖြတ်တန်းဖို့ကိုလိုတယ်အဲ့ဒီဖြတ်တန်းရကာလလေးတစ်ခု
sait chaya de tu diao pilabo. Saint Lonarema pia saito, tuide tu diao pilabo, su pia santa lame. Hello, santa daha. Sozane lupiore. No, eri sozan chinga. Tigero, thin to a bear. Thin yonji jima. No, license ya dora. Go quedo tu sura badurile, piasga jare. Jare a time, nagine be mele can you de. Pajaule, tea like it, that's so zanjeme. So limboya, Santa Bibi, Surekama, Piazaga knock and chin at Wabi. Editing my mukekum hobu, nego nya, or nego nya, go ye at nit that son do a ya, go ye at chimia nozo no ya, pia downy. Edit downy, a yaga, go to a bibu ya below kemele. Nipom yas, what go at yao, yabu ya sounds unkind hare ya, pia pia downy kama. Guro, blue lomle. And a goo gel or corre. Goo gels or ali. Goo yen alone are emma. A yan chideya, a yan jideya, the goo pia downily. Piera. Piaga lue biro. Dambo a tazo no a ya ba pita lezero. Jo du pinita day. Piate a jeji doabis where I jo du be. Piane go jarema, you know a piane nisa chin him, bama machibu, dame a kuchema, a low she, a low hat, a yo to piatuabi. Any piane jarema, gong pagatanane, seizing, loga seizing, ya, yo to piata de, mesue, di yare pia pezi chena, pia piraba, di gadido tale pia, ve piraba, Isaac go pia pira, dame Abraham netu jarema, Isaac shini lumiao. Di yao pia peshe pesha tade no? Down tade. Pia bdure go pia simpile. Pidure go pia simpile. Namate, song zanjin kayare du. Pia pia simpile. Song limbo yan santa chin kanai ne du. Pia pia simpile jin shi de. Nagan do du. Najin be mele kan yu de. Eri du du pia pia simpile shi de. Simman zwa go gwere du. Go ye zati yo dure pesha re du. Piago yon yere do. Eri durima, piae pinsin chin shire. Mesue, inima. Piae pinsin chin ten lugene. Donole lugene. Dametero eri a drap. Piame a pokao let in it be piacene. Then some zanjin kayare chema. Nale labor. Then some limbuya drap. Santa tapiade. Naganjin shibulure. Najin ni lame. Kay you labor. Pia kainaswe. Then you nudge in Jenny, allo, Piaga, that thare could be lame. Simmons or Google do. Chini net chinkam chibu. Google jins are at the chinsu need out, pure a mobu.
ဖျားစကားကိုနာခံခြင်းဖျားစကားကိုနာခံတဲ့သူဇာတိစိတ်ဆိုတာကိုယ့်ရဲ့အထက်မှာတန်ဖို့အထားဆုံးတဲ့ယုတ်တူတွေဒီနေ့ဖယ်ရအောင်ဒီနေ့ဖျားသခင်ကိုယုံကြည်ရဲတဲ့သူဖြစ်ရအောင်ဟာလေလုယာဖျားရှင်သခင်ကိုမာစားမယ်ဖျားရဲ့ပြင်ဆင်ခြင်းနဲ့သင်ရဲ့တက်တာကိုရောက်လာလိမ့်မယ်ဒါကြောင့်မလို့ဒီရဲ့နှုတ်ကပတ်တော်ဖတ်ပြီးတော့ကျွန်တော်နောက်ဆုံးဝင်ခံရအောင်ဟေဘရဲ11ငယ်6ယုံကြည်ခြင်းမရှိရင်ဖျားသခင်ဤစိတ်တော်နဲ့မတွေ့နိုင်အကြောင်းမူကားဖျားသခင်အထံတော်သို့ချဉ်ကပ်တော်သူသည်ဖျားသခင်ရှိတော်မူသည်ကို၎င်းကိုရောကိုရှာတော်သူအားအကျိုးပေးတော်မူသည်ကို၎င်းယုံကြည်ရမည်ဟာလေလုယား